Vậy chứ. Alo, nhau kìm ra, tỷ là dự trời ở SMP Xem thầy à. thầy đi bị đỡ được tí. Thầy à, bây giờ rồi tí. Tân tạo của sinh em mà. Tân tạo của sinh em mà. Lâm nhau gì? Lâm nhau gì? Lấy bàn gỗ. Lấy bàn gỗ. Nhà mạo kêu bà giá chinh. Nhà mạo kêu bà giá chinh. Ở chiều ngã. Ở chiều ngã. Thầy đi à. Thầy đi à. Tăng gà đi hủ đó. Tăng gà đi hủ đó. Chà đà nàm nhạc tông bà nế. Chà đà nàm nhạc tông bà nế. Yên gà ngà bà sĩ đó. Yên gà ngà bà sĩ đó. Tì la đò mẹ. Tì la đò mẹ. Tì khá bộ đồ gồ. Tì khá bộ đồ gồ. Chân tông khá yu. Chân tông khá yu. Sao tì bà y. Sao tì bà y. Xem phía. Xem phía. Xem phía. A bà mà tì nà bà tì tà. A mà bà nì bà xem phía. Mì mì đô yè. Chân tà tò y tì à bông nhà nè. Tì à mẹ nà chân nà bà bì. Chân đi mì mì đô gồ. Mong đồng dì xin đi. Tâm mẹ thao vui bà tà nà chê xe mẹ đê gà. Vui bà tà nà tì ngàn xa mẹ xa tìm bì đô. Tìm chà bì đô mà bì bà lê. Tì nì. Mimi đô hà vui bà tà nà tì à mẹ. Sa tì xin bà bà mẹ à tì à mẹ bì bà lê. Mong đồng dì xin đi phì. Vui bà tà nà tì à xu đê gà mà. Mà đi. Mà. Vui bà tà nà bà tù kú kèo dì xe mù. Tâm mẹ thao yàng vui bà tà nà xin đi. Tù khó bà lê. ธรรมดาอย่างนี้ก็วิปัสสนาชนิดที่นี้โดยอ๋อโอเคโอเคอย่าทําเดี๋ยวกูอ่ะโอเคฉะนั้นมีมีเดอวิปัสสนาเตรียมยาสติญสุมบายามาဖြစ်ပါတယ်မောင်တော်မြေစင်ဒီဆိုတာကသမာဓိထူထောင်ပြီးမှာဝိပัสစနာပြတ်သူကုပြောင်းပြီးတော့ရှုတာဖြစ်တည်အတွက်မို့ သမထယန္တိကဝိပဒနာရှုနေဖြင့်မိမိတို့ဟာဝိပဒနာတရားများရှုရမှာဖြစ်ပါတယ်။သမထဆိုတာကပညာကိုအာရုံယူတာဝိပဒနာဆိုတာကပရမတ်ကိုအာရုံယူပြီးတော့ရှုရတာဖြစ်ပါတယ်။ဘာဝိပဒနာလို့ခေါ်တာလဲလို့ဆိုလို့ရှိရင်အထူးထူးပြပြရှုမှတ်ပွားများအားထုတ်ရတဲ့လုပ်ငန်းကို ဝိပဿနာဆိုပြီးတော့ခေါ်ပါတယ်တတိယအပြင်အရှိကိုအရှိအတိုင်းအမှန်ကိုအမှန်တိုင်းတိုက်ရိုက်သိအောင်လုပ်တာကိုဝိပဿနာဆိုပြီးတော့ခေါ်ပါတယ်အဲ့ဒီဝိပဿနာတရားများရှုတဲ့အခါမှာမိမိတို့အနေဖြင့်ဝိပဿနာရှုတဲ့ပုဂ္ဂိုလ်ဟာနံပါတ်1ကအကြောင်းကျိုးသိရပါမယ် ရှုပ်နှံဒီခွဲအကြောင်းကျိုးတွေတည်မြဲပြီးသွားပြီဆိုမှဉာဏ်ကျင့်တရားတွေရှုမှတ်ပွားများအထောက်ပြီးပြည့်ပြည့်ကုန်မြဲပြည့်ပြည့်ကုန်ဆုံးတဲ့မဘုံနိဗ္ဗာန်ကိုရောက်သွားဖို့ပဲဖြစ်ပါတယ်ဒါကြောင့်ဒီနေ့ရှုပ်နှံခွဲဖို့ရအတွက်ရုပ်ကိုတည်တဲ့ရှုရတဲ့ရုပ်ရှုခွဲ့တင် जा ပြောကိုလေ့လာခြင်းပြောကိုရှုမှတ်ပွားများအားထုတ်ခြင်းလို့အဓိပ္ပာယ်ရပါတယ်အဲ့ဒီဒုပ္ပတိကကိုဘယ်လိုရှုမလဲဆိုရင်မိမိရဲ့စိတ်ကိုရှင်ဝါလီမှာထားရမှာပါစိတ်ကလေးကိုပထမအဆုံးတော့ဝါယဝမလေးထိုက်တင်တဲ့လောက်မှတ်ပါဝါယဝမှတ်ပြီးတော့ပြီးဆိုရင်ကိုယ့်ရဲ့စိတ်ကလေးကိုရှင်ဝါလီမှာအာယုံပြုလိုက်ပါရှင်ဝါလီမှာအာယုံပြုပြီးတော့ပြီးဆိုရင်စိတ်တရားနေပွားရမှာကရှုပ် ရှုပ်ရှုပ်ဆိုပြီးတော့ပွားပါရုပ်ရုပ်ဆိုတာကဖောက်ပြန်သည်ဖောက်ပြန်သည်ဆိုပြီးတော့ခေါ်တာပါကိုယ့်ရဲ့တဏ္ဍာမရှိတဲ့ယုတ်တရားတတဝရဲ့တဏ္ဍာမရှိတဲ့ယုတ်တရားဟာဘယ်ယုတ်တရားပဲဖြစ်ဖြစ်ဖောက်ပြန်တယ်ဆိုတဲ့သဘောတရားကိုသိအောင်ရှုရတဲ့သဘောတရားပါဒါကြောင့်ကိုယ့်ရဲ့စိတ်ကလေးကိုယုံဝါလေးမှာထားမယ်ရှုရမယ်ဆိုရိုလေးကရုပ်ရုပ်ရုပ်ဆိုပြီးတော့ရှု အဲ့ဒါလိုနဲ့နားတယ်ဆိုရင်နားတဲ့နေရာလေးကိုသွားပါနားတာလေးကိုသိချာလေးစုစိုက်ကြည့်ရှုပ်နားတာလေးကတို့လားတလားရှုပ်နားတာလေးကပြောက်သွားတလားရှုပ်ဘာမှမတွေ့တော့ဘူးဆိုရင်ယင်ဝမှာပုံတည်ပြန်ထားပါ
ပင့်ကိုပင်ပါတရားရှာရမယ်တဲ့ပင့်ကိုလေးတွေကအလဲကောင်းမှနေပါတယ်ဘေးနားမှာသားကောင်လေးတွေမိတယ်ဆိုရင်တွားရောက်ပြီးတော့ကြိုက်သက်စားတယ်ပြီးတော့ဘယ်နေရာမှာများသားကောင်ပြီးသေးတယ်ဆိုတာကြည့်လိုက်တယ်ဘာမှမတွေ့တော့ဘူးဆိုရင်ရင်ဝမှာပြန်ထပြီးတော့ရုပ်ရုပ်ဆိုပြီးတော့ရှုပ်ပြန်ပါတယ်အဲရင်ဝလေးမှာသူ့ရဲ့ပင့်ကိုအလဲကောင်လေးမှာထားပြီးတော့ချောင်းပြန်ပါတယ်အခုလည်းပဲတရားထုတ်တဲ့ယောဂီပုဂ္ဂိုလ်ဟာစေကလေးရဲ့ရုံးဆိုင်ရာဌာနချုပ်ဖြစ်တဲ့ရှင်ဝါလေးမှာပဲစိတ်ကိုမူတည်ထားရမှာပါပင့်ကိုလေးအိမ်လေးဖွဲ့ပြီးတော့မှပင့်ကိုလေးကစောင့်စားတယ်လို့မျိုးပင်နာမှာခန္ဓာရဲ့ပြည့်ပြည့်ခန္ဓာကိုယ်ပေါ်မှာပေါ်တယ်ဆိုရင်ပေါ်တဲ့နေရာလေးတွေကိုသွားရမှာပါပေါ်တဲ့နေရာလေးကိုတရားလေးဆွတ်ဆိုင်ကြည့်ပြီးတော့ရုပ်ရုပ်ရုပ်ဆိုပြီးတော့ရှုရမှာပဲအဲ့ဒါလို့ねဘာမှမတွေ့တော့ဘူးဆိုလို့ရှိရင်ရှင်ဝမှာပြန်ထားရမှာပါတကူလုံးတုံထက်အောင်ဆုံးအကုန်ဖြန့်ချီပါတဲ့ဝိပဿနာရှုတယ်ဆိုတာကဖြန့်ချီရတဲ့လုပ်ငန်းပါတမထဆိုတာကတနည်းအားဖြင့်ပါဆုဆိုင်ပြီးတော့ချီရတဲ့လုပ်ငန်းပါဒါကြောင့်လက်တင်နာသလားအထက်ပိုင်းခန္ဓာကိုယ်လေးဘယ်လိုနေသလဲချီအထက်ပိုင်းခန္ဓာကိုယ်တင်နာသလားအောက်ပိုင်းခန္ဓာကိုယ်ဘယ်လိုနေသလဲဆိုတာကိုဖိုက်စိတ်တိုက်ပြီးတော့ချီဘာမှမတွေ့ဘူးဆိုရင်တော့ရင်ချိုက်မှာပဲထားပါမြင်တမာတိရှုဝိပဿနာတဲ့မြင်တွေ့ရပါလိမ့်မယ်ဘလောက်ဒီမြင်တွေ့မလဲဆိုရင်ကိုယ်ကတမာတိထူထောင်ထားတာဖြစ်တည်တွင်ဖို့အယောစီဤဤဖြစ်သွားတာသွေသားဤမြင်ရတာခန္ဓာကိုယ်ဤပိုင်းပိုင်းပြတ်ထွက်သွားတဲ့အထိမြင်တွေ့နိုင်ပါတယ်ဒါဘာလို့မြင်တွေ့တာလဲလို့ဆိုလို့ရှိရင်တမာတိရှိလို့မြင်တွေ့တာပါတမာတိကြောင့်မြင်တွေ့တဲ့ຢာတွေကိုကိုယ့်ရဲ့ဘက်ကရှုပြရမှာဖြစ်ပါတယ်အဲ့တော့ဝိပဿနာရှုတဲ့အခါမှာစကားတွေအများကြီးပြောနေမယ်ဆိုရင်ရှုခွက်အာယုန်တွေဟာပျောက်သွားနိုင်ပါတယ်အဲ့တော့နှစ်ချုပ်ရှုနည်းသုံးမျိုးကိုပဲမှတ်ရပါမယ်နံပါတ်1ကစေစေဆက်ဆက်ရှုပါနံပါတ်2ကစူးစူးဆိုင်ဆိုင်ရှုပါနံပါတ်3ကတော့အကြည်တမာတက်တက်အနေနဲ့ရှုရပါမယ်စေစေဆက်ဆက်ရှုတယ်ဆိုတာကတစ်ခုလုံးတုံထက်အောင်ဆိုအကုန်ဖြန့်ကြည့်တယ်ဆိုတဲ့သဘောတရားပါလက်တင်နာသလားတစ်ပိုင်းခန္ဓာကိုယ်ရီအောက်ပိုင်းခန္ဓာကိုယ်ရီဘယ်လိုနေသလဲဆိုတာအကောင်းဆုံးဖြန့်ကျက်ပြီးတော့ကြည့်တာဒါစိတ်စိတ်ဆက်ဆက်ရှုတယ်လို့ခေါ်ပါတယ်စူးစူးဆိုင်ဆိုင်ကြည့်နားတယ်နားတယ်သဘောတရားလေးကဘယ်လိုတိုးလာတယ်ဘယ်လိုယော့သွားတယ်ဘယ်လိုသဘောတရားဖြစ်တယ်ဆိုတာကိုအသေးစိတ်စူးဆိုင်ပြီးတော့လိုက်ပြီးတော့ကြည့်ပေးပါစိတ်စိတ်ဆက်ဆက်ကြည့်တာပဲဖြစ်ဖြစ်စူးစူးဆိုင်ဆိုင်ရှုတာပဲဖြစ်ဖြစ်ကိုယ်ကရှုတဲ့အခါမှာတော့အကြည်တမာတက်တဲ့နေရာအဖြစ်ရှုရမှာပါကောင်းတာလည်းလုပ်ပြီးတော့မရှုနဲ့စိုးတာလည်းလုပ်ပြီးတော့မရှုနဲ့သူပြတဲ့သဘောတရားလေးကိုပဲကိုယ့်ရဲ့ဘက်ကကြည်နေုံပဲဖြစ်ပါတယ်ကြည်ရင်မြင်ပဲမြင်ရင်တိပဲအဲ့ဒီအတိအညာကိုဖြစ်စေပါတယ်ဒါကြောင့်ဝိပဿနာရှုတဲ့အခါမှာဒီရှုနည်း၃မျိုးဒါလေးကိုအားပြုပြီးတော့ရှုပေးပါစိတ်စိတ်ဆက်ဆက်ရှုမယ်စူးစူးဆိုင်ဆိုင်ရှုမယ်ကြည်တမာတက်တဲ့အနေအားဖြင့်ရှုပါမယ်ဒါကြောင့်မောင်တော်မြေစင်းဒီပြန်ဝိပဿနာရှုတဲ့အခါမှာလိုရင်းတို့ရှင်ပဲဥဒ္ဒန်တို့ဟောကြားပြတာမျိုးရှိပါတယ်ကိုယ့်ရဲ့စိတ်ကလေးကိုယဝလေးမှာထားမယ်ယဝလေးမှာထားပြီးတော့ပေါ်ရပေါ်ရကိုရုပ်ရုပ်ဆိုပြီးတော့မှလိုက်ပြီးတော့ရှုရမှာပါမနေ့ဗန်ရောက်တဲ့အခါမှာဝါယူအမတ်တွေအဆရာမလို့တော့ပါဘူးဝိပဿနာရဲ့ရှုွက်တွေကိုဒါလေးမိမိတို့ရှောက်ရမှာဖြစ်ပါတယ်ခန္ဓာကိုယ်ပေါ်မှာဘယ်လိုတွေ့တယ်ဘာညာစသည်အပြင်ဒီလိုရှောက်ရမှာဖြစ်ပါတယ်ဒါကြောင့်ဒီနေ့ရက်ဒီစပြီးတော့ဝိပဿနာတရားများကိုစတင်ရှင်းပါပွားများအထုပါလို့ပြောချရင်တရားဤကိုချွတ်ပါတည်းတာတူတာတူ